With the results of Burma's general election now declared, DVB's Myo Tha Tet speaks to one of its winners, the NLD's Than So, and one of its losers, the USDP's Hla Swe. NLD nine or eight Burma, Aung San Suu Kyi or NLD or Hla Swe, Muri Da Saka. Ah, what about it? NLD nine or eight, go use ya, bo. No, Utan Suwa or Unami Suro, Bailo was up in Sinavi, Aung San Suu Kyi never do it. The Lolozi Rojano Sari Pandi, Lolozi Sari Pandi, so General Lodo Balole, Lodo Lonilonga near Barile, Padia Muaria Barile, Tamupadi, Lodo Yang, Kubarilo, and Dari Pane, Baho Pane. Diga or the Pigere Calama, Lodoma, Bari, Sinigere, Bano, the Bari Sinigere, Tao, Diga Papa. Pido, Luat, the piece of there, market economy, and Nuinida. ဥပဒေလေးခုလောက်ကြာခဲ့လို့ကြာတယ်အဲ့ဒါတွေလည်းကျွန်တော်ပြန်ကြည့်တာပေါ့နော်အခုဟိုတော့တခုပေါ်လာတယ်တူရစ်လောပေါ့တူရစ်လောလို့ပါလို့ကျွန်တော်ပြန်ကြည့်နေတယ်အဲ့ဇီကွက်စီဝိုင်းနဲ့ပတ်သက်တာတွေခီးသွားလို့ငန်းနဲ့ပတ်သက်တာတွေဒါတွေဥပဒေကြမ်းတင်ဖို့လို့လက်ရှိဥပဒေတွေမဆက်လောက်အောင်နေတာကြီးနေတယ်ဟုတ်ကွာနောက်တစ်ခုကဟိုဘတ်ဂျက်ပေါ့အစိုးရဘတ်ဂျက်နဲ့ပတ်သက်
alodi lokhe lu aku ga dutiya sin hnuto tatam ma alodi lou do me lu so aku yi ya ni le o sawyan ba jan bise su tu a adika ga jano lu hlut do ye alok ga uri pyatana bo jano lu aku uri 200 lak jano pyatana nan ga de naw ta 80 lak ajwe jan ga yo no a da di 3 la nay do pyat ma mho bu a da ko set pi lo tu adibu pyatana nay bo tu set swin nay ya now the car, Tapirole, General Shia, Yatan Dogger, Gandhi Drama, Yatanare, Ubri Rigo, Machai Puso, eh? Pinstin the Ubri, so you're Piantinuya. Uber my Musa Uri Lia Gumjina Puso, eh? Musa Uri Lia ah. Pian Pinstin the Ubri, so you're Piantinuya. Last you go and Majinola. Ah, General Jinaba, that take Gaunet Ujina Buso and Rubalo, Pura. And a Riakango Kato. ဒီတန်းဆိုအောင်ဒေါန်းဆန်းစုကြည်နဲ့ဘယ်လိုတွေ့မှာလဲဒီအနေအထားတော်ကိုယ်စားလေးရပါတီခေါင်းဆောင်နဲ့တွေ့ဖို့အစီအစဉ်မရှိသေးဘူးလားရှိပါရှိပါဘယ်လိုလောက်တွေ့ဖို့ရှိအဲဒီတော့ကြာတော့မကြခင်မှာပဲမကြခင်ဟောတွေ့မှာပါကြာမှာတွေ့ဖို့တွေ့ပြီးရောဘာတွေဆွေးနွေးဖို့ရှိလဲစီဝိုင်းပေါ်စီဝိုင်းကျွန်တော်ကျင့်နေတာလဲစီဝိုင်းပေါ်စီဆိုတော့စီဝိုင်းဟိုတစ်ချက်ကျွန်တော်တို့ဆွ
policy ဖြစ်ပေါ့နော် not be monetary policies ဒီလိုမျိုးတွေကိုကျွန်တော်ငွေကြေးမူဝါဒတွေဘဏ္ဍာရေးမူဝါဒတွေဘဏ္ဍာရေးမူဝါဒတွေကျွန်တော်ဒီ sector နဲ့ပတ်သက်မူဝါဒတွေတော့ဒီနိုင်ငံရေးနှိမ့်မှုနိုင်ပတ်သက်တဲ့မူဝါဒတွေပေါ့နော်သူက law ရှိတယ် policy ကဘယ်မှာလဲဆိုတာကျွန်တော်ပြန်ရှာပါဘော policy အောက်မှာ law ရှိတာကို law ပြီးတော့မှသူက implement တော့မှာဟုတ်အဲ့တော့ရင်ခုန်ဆက်လို့ရှာနေရအောင်နော်တော်တော်မှတယောက်တော်တော်မှအစ်စ်တယောက်နေတယ်မကြခင်ဒါမဲ့3လလောက်အတွင်းမှာဟိုလာတော့မှလွတ်တော်အစ်ကြီးမှာလုတ်ဖို့ January 31 January 31ပေါ့နော်အော်နလာဝဲ3လလောက်မှလိုရအောင်ဆိုတော့စိတ်လှုပ်ရှားနေရပေါ့အဲစိတ်လှုပ်ရှားတာတော့အာမရှိပါဘူးအရင်ကရှိတာရုပ်ကောင်ဝင်မှာလာရှိလို့အမတ်တွေနဲ့ရှင်လိုက်အသက်ရွယ်အဖြစ်ငယ်ရွယ်နေတာဟုတ်ဒါပေမဲ့တာဝန်တွေကတော့ကြီးမယ်နော်ဥပဒေဆိုဟုတ်တယ်တာဝန်ကတော့အများကြီးဒါပေမဲ့သူ့သူဖြစ်သွားမှာပါဒါသိအဲ seriously တော်ဘူးလေလိုမှတင်ပြင်ဆင်ထားဖို့ဒါအမတန်လိုအပ်ပါတယ်အမတ်တေဟာလီဂျင်းရှိဖို့လိုတယ်အခုကျွန်တော် NLD ကနိုင်သွားတာကိုဝမ်းသာပါတယ်ဂုဏ်ယူပါတယ်ဒါပေမဲ့လို့ကုတန်းစိုးဥပမာကျွန်တော်ပြောမယ် NLD မလို့နိုင်တာခင်ဗျာတန်ခိုင်ရဲဝင်ပြီးပြိုင်ကြီးခက်ရှုံးပါပဲအဲ့တော့အဓိကဘာလဲဆိုတော့ဒေါ်အောင်ဆန်းစုကြည်တယောက်တည်းလှုပ်သွားတာကိုတန်ခိုင်ရဲနဲ့ပြန်ပြီးတော့ရှုံးသွားပြီအဲ့ဥပမာကျွန်တော်ပြောပြတာ NLD မလို့နိုင်တာအဲ NLD မလို့နိုင်တာလူကိုယ်တိုင်ပြည်သူလက်ခံအောင်အဲကိုကစူးစမ်းရတော့မယ်အဲခင်ဗျာစာဖတ်နေရဆိုတာမှန်တယ်ဖတ်ရမယ်အများကြီးဖတ်ရမယ်အဲ့တော့ဦးလက်ဆွေဦး NLD အများစုဝင်လာတဲ့လွှတ်တော် ਨੇ အတိုက်ခံအဓိကအတိုက်ခံဒီခံပြုမဟုတ်တော့ဘဲ ਨੇ တက်မလို့ဖြစ်လာလိမ့်မယ်စစ်တပ်ဖြစ်လာလိမ့်မယ်အဲ့တော့ဒီလွှတ်တော်ထဲမှာစစ်တပ်ကအတိုက်ခံအလုပ်ကိုပြီးပြီးမြင်လုပ်နိုင်မှာမလားပြမစင်လွှတ်တော်တက်တယ်မှာတော့စစ်တပ်ကဘာမှတော့မလုပ်ခဲ့ဒီတက်ချုပ်အမိတ်ပေးလိုက်တာတခုခုပဲသူတို့လက်ခွဲကြကြီးထားကြကြီးထားခံကြကြီးထားတကယ်အတိုက်ခံပြင်းပြင်းစစ်တပ်ဖြစ်လာဖို့ဘလောက်အရေးကြီးလဲဒုတိယကျင်းထွက်တော့တက်တယ်မှာ
ไอ้ตัวบาเล่ဆိုတော့အတိုက်ခံလို့ပြောရင်လဲပြောပေါ့ဗျာအဲ့တော့ကျွန်တော်အမြင်ကတော့အန်ဒီကတက်ကိုသူဖက်ပါလာအောင်သူဟာဆွဲဆောင်ရမယ်တက်နဲ့စန့်ကျင်တဲ့ကိစ္စတွေဆိုရင်သူအနေနဲ့ရှော့ရမယ်ရှော့ပြီးတော့သူဟာသူသွားကျင်တဲ့လမ်းကြောင်းကိုတက်ကပါလာအောင်ဆွဲဆောင်ဖို့အဓိကလိုတယ်လွတ်တော်တွေမှာအတိုက်ခံရှိမနေစေရှင် လွတ်တော်တွေမှာအတိုက်ခံရှိကောင်းပါတယ်ဒါပေမဲ့ကျွန်တော်ဆိုလိုတာဥပမာသွားမဲ့လမ်းကြောင်းဟာတိုင်းကျိုးပြည်ကျူးလမ်းကြောင်းဆိုရင်ဘယ်သူမှအတိုက်ခံလို့နေမှာမဟုတ်ဘူးမဟုတ်တဲ့လမ်းကြောင်းဆိုတော့ပေါ်လာမှာပေါ့ဗျာသဘောထားမတူတဲ့ဟာပေါ့ဗျာဟုတ်ဥလားဆွေတခုမေးချင်တာဒီဥလားဆွေဆိုရင် ပြောတတ်တယ်ဒါအရေးကြီးတာကျွန်တော်စာရဖတ်တယ်ဟုတ်စာရတော့ဖတ်တယ်တခါလေးညညနာရီလောက်ကအဖြစ်တယ်စာဖတ်တာဝတ္တနာပါတယ်ဟိုစာအုပ်အချိန်အရန်ဖတ်တယ်တော့ ကျွန်တော်ဒီလိုစဉ်းစားရတယ်ကျွန်တော်ကUSDB မှာနေတယ်ဘယ်ပါတီမှလည်းမကူးနောက်တခါဟိုတတိပုဂ္ဂရိုက်ပါတယ်ဆိုတော့လုံးဝစိတ်ဝင်စားဘူးအဲ့တော့ကျွန်တော်USDB မှာဆက်နေသင့်မနေသင့်ကကျွန်တော်ဒီသုံးလမှာတို့စီဝေးတွေပါတယ်ခေါ်ပြီးတော့ကျွန်တော်အခြေအနေကြည့်လိုက်အောင်ပါဖြစ်လို့လဲဆိုတော့ကျွန်တော်တို့USDB ကတကယ်ကိုရီဖောင်းအစ်စ်လုပ်ဖို့လိုတယ်အဲဟိုညီကမတ်တာရီဖောင်းလုပ်နေတော့မဖြစ်
ပါမဟုတ်ဖဲနဲ့ဟိုပေါ်လစ်တီကယ်ဟိုလိုက်ပြီးတော့အဲ့ဒီဟိုပါပေါ့စောင်းပါလေးတွေဟုတ်ကဲ့ကျွန်တော်တီဗီမှာဟုတ်ဟုတ်ဟုတ်ရှိုးတွေမှာပြောပြီးတော့တုံးတက်ပြီးတော့ဒါမျိုးကျွန်တော်စိတ်လဲဝင်စားပါတယ်ဝါသနာလဲပါတယ်နောက်ကျွန်တော်ကိုယ်တိုင်လဲလေ့လာတယ်ဟုတ်ကိုယ်တိုင်လေ့လာပါတယ်ဟိုနိုင်ငံတကာကအားတွေပေါ့လေအထူးသဖြင့်မြန်မာပြည်ရတယ်ပေါ့ကိုတန်းဆိုလဲဟိ
ကျိုးရှိရရှိကြမှာသူတို့လူငယ်ပေါ်လစီနဲ့ပတ်သက်တာတွေပေါ့အဲဒါလည်းဟိုဝါရိုင်းနဲ့ပတ်သက်ပြီးတော့တခုလည်းလုပ်ပေးပါအောင်လို့တောင်းဆိုလူငယ်ပေါ်လစီဆိုရင်ကျွန်တော်ဟိုပါပေါ့နော်တစ်ဖက်ကနံပါတ်1ကအက်ဂျူကေးရှင်းပေါ့ပညာရေးပေါ့နောက်တစ်ခုကဂျော့ခရီးရှင်းပေါ့အလုပ်ကိုင်းအလုပ်ကိုင်းဘယ်လိုဖန်တီးမလဲပေါ့နောက်တစ်ခုကအဲဂျော့ခရီးရှင်းတော့မှာရှိလဲဆိုတော့သူတို့လူငယ
professional training. Daria to say, Dama, Arain, Eddie Bayada, supply, says my saga, lower my pine. Dudia, who lolo the pianita, Balesro, low lemery, Shedaro, the Nagapjan, or Bao Dabido, near the Gamatria, so the Takua Muesua, Nari Mapodita, Lungaria Muesua, Muesua, Lungaria, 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 Lunga